ကျွန်တော်ဒီနေ့ဗီဒီယိုလေးကတော့ Regan နဲ့ animation ကြောင်းပါRegan ကျွန်တော်တို့ဆွဲပြီးသား model တွေပေါ့ organic model ပဲဖြစ်ဖြစ် organic model ပဲဖြစ်ဖြစ်အားလုံးကို animation ပေးဖို့ Regan တိစောက်ပေးရပါတယ် Regan ကဘာလုပ်တာလဲဆိုရင်ကျွန်တော်တို့တွေဥပမာ character model လေးမှာဆိုရင်အလွယ်တကူပြောရရင်အယိုးတိစောက်တာပါဒီလိုလက်အစစ်တွေပေါ့လက်အစစ်တွေအစစ်တွေအကိုးတွေလက်အချောင်းသားလေးတွေမှာကျွန်တော်အယိုးတိစောက်တာပါကျွန်တော် facial expression အတွက်လည်းကျွန်တော်တို့နှာခေါင်းရိုးတွေကျွန်တော်တွန်းလို့ရမယ်မျက်တောင်ခတ်လို့ရမယ်မျက်ခုံးတွန်းလို့ရမယ်ပါးစပ်လှုပ်လို့ရမယ်နှာခေါင်းရှုံလို့ရမယ်ပေါ့ကျွန်တော်တို့လှုပ်ရှားလို့ရမှန်များအားလုံး Regan တိစောက်တာအဲ့လို Regan တိစောက်ဘာဖြစ်လဲဆိုရင် animation လောက်ရတာတက်တာတယ်ပြီး smooth ဖြစ်တယ်ကျွန်တော်ဒီခွေးဆိုရင်လည်းပေါ့အနရွက်တွေသူလှုပ်တက်တဲ့အရာတွေမှာကျွန်တော်ဒီလို Regan လေးတွေတိစောက်ကြတယ်ဒီလို Regan ပေးပြီးမှသာလေကျွန်တော် animation ပေးကြတာအဲ့တော့ Regan ကိုကျွန်တော်တို့ character ပဲလုပ်လို့ရတယ်ထင်တာဒါပေမဲ့ Regan က hard service model တွေလည်းပြုလုပ်လို့ရပါတယ်ကျွန်တော်တခြားစက်ရုပ်တွေ robot hand တွေပါတယ်ပေါ့ဒါတွေအကုန်လုံး Regan ပေးလို့ရပါတယ်အဲ့တော့နောက်တစ်ခုက animation မှာ animation ကတော့ 12 principle on animation ဆိုခြား YouTube channel မှာကျွန်တော်ရိုက်ရှာလို့ရပါတယ် animation ဖြစ်ဖို့အတွက် principle 12ခုရှိပါတယ်အဲ့ဒါလေးတော့ကျွန်တော်သွားပြီးလေ့လာလို့ရပါတယ်ဒီ animation ကကျွန်တော်ပထမဆုံးပြောခဲ့သလိုပဲ storyboarding တွေပါတယ်လုပ်တဲ့အချိန်မှာဘယ်လိုရွှေရှားမှတယောက်နဲ့တယောက်ရန်ဖြစ်တာတွေပေါ့လက်ညှိုးထိုးတာတွေလုံးမဲ့ action တိုင်းကိုကျွန်တော်တို့တွေ sketch တွေနဲ့အကြံဆွဲတယ်ဆွဲပြီးတော့မှသာလင်းကျွန်တော်တို့တွေ Regan ပေးပြီးတော့မှ animation တိစောက်တာပါအဲ့ animation ကတော့ကျွန်တော်တို့တွေ drum principle visit တွေပါတယ်ကတော့ပို့ပြီးသိချင်ကျွန်တော်တို့ထပ် YouTube မှာသွားလေ့လာလို့ရပါတယ်နောက်တစ်ခုက effect နဲ့ simulation မှာ effect နဲ့ simulation ကတော့ physics သဘောတရားတွေကိုအခြေခံထားတာပါဥပမာပေါ့ကျွန်တော်တို့တွေရေပိုက်ကောင်းနေရေဖွင့်ချလိုက်မယ်ရေဒီသူ့ရဲ့သတ်မှတ်ထားတဲ့ပုံစံကွက်ထဲကိုကြာရင်ဒါပြန်ကျဲမှုတော့မရှိဘူးဒါပေမဲ့ပုံစံကလည်းမကြပဲဒီကျမ်းမြေပေါ်ကြမယ်ဆိုဘေးနားတွေအားလုံးပြန်ကျဲသွားဥပမာရေပိုက်ကောင်းရေဖွင့်ချလိုက်တယ်ကျမ်းမြေပေါ်ကြာကျမ်းမြေကနေထောက်ပြီးကျွန်တော်6လောက်တွေပါဆင်းနေဆိုပါစို့ဒါတွေကိုကျွန်တော်တို့တွေက animation တွေသွားပေးမယ်ဆိုရင် keyframe အနေနဲ့ animation သွားချမယ်ဆိုတအားပင်ပန်းပါတယ်ဒါပေမဲ့အဲ့လိုမျိုးမပင်ပန်းအောင်ကျွန်တော် effect နဲ့ simulation ဆိုပြီးထွက်လာတာပြောမယ်ဆိုရင်အငွေ့ဆိုလည်းသူအငွေ့တက်တဲ့ပုံစံအလျောက်ဒီကွန်ပျူတာ generate လုပ်ပေးတာပေါ့ note တွေပိုင်းနဲ့ကျွန်တော်တို့တွဲကြတာအဲ့တော့ smoke တွေ liquid တွေပြီး fire တွေဒါတွေပြိုကွဲတာတွေပေါ့ဒီလိုပြိုကျတဲ့အရာတွေအားလုံးကို effect နဲ့ simulation မှာပါပါတယ်ကျွန်တော်တို့ river ray ကိုတစ်ချက်လောက်သွားကြည့်အောင် effect နဲ့ simulation ကဘာလဲသိအောင်river way ကတော့ကျွန်တော်တက်ချင်တဲ့အကြောင်းတွေကတစ်ခုလို့ပြောလို့လည်းရပါတယ်ကျွန်တော်အတန်လေးချက်လောက်တိုးပေးထားပါမယ်နော်ချက်လောက်ကြည့်ကြအောင်သူ effect ကပြုလုပ်ပုံအဆင့်ဆင့်ပဲကျွန်တော်တို့ကြည့်ခဲ့ရသလိုပေါ့ဒီ particle တွေเนาะပြိုကျတာတလျာချင်းစီကစားတာပါအခုဆိုမြေကြီးအက်ကွဲတာကျွန်တော်တလျာပြီးရင်သူ့အတွက်ဖုံမုတ်တွေထားတာတလျာအထက် science fiction ပေါ့ magic ဓာတ်တွေထားတာတလျာချင်းစီကစားတာပါကျွန်တော်တို့ YouTube မှာလည်း Riverway ဆိုတဲ့ channel ရှိပါတယ်ကျွန်တော် website ကလည်း Riverway ဆိုပြီးတော့ရှိတယ်သူရှိမှသွားကြည့်ပြပါဒါပေမဲ့သူများဗီဒီယိုကျွန်တော်10မိနစ်လုံးယူလုံးတာမကောင်းလို့ကျွန်တော်အဆုံးထိတော့မပြတော့ပါဘူးအဲ့တော့ဒီနေ့ပြောပြပေးသွားတော့ Regan animation ကြောင်း effect simulation ကြောင်းပါနောက်ဗီဒီယိုမှာ runner နဲ့ compositing နဲ့ပြန်လာခဲ့ပါမယ်အားလုံးကျေးဇူးတင်ပါတယ်